အဲ့နဲ့အဲ့လိုပဲချုပ်ချုပ်သွားပါနော်ပြောရမယ်ဆိုရဲနဲ့ညှိသွားအဲ့နဲ့အဒီလာလာတာမပေးဘူးလေမယူဘူးလို့ယောက်ျားလက်ထက်ခွင်လည်းတင်ပြီးသွားလေလာလည်းတောင်းလို့ရက်ကောက်ကလည်းအတိမတ်ပြူသွားလက်ထက်ခွင်တင်တာကိုအပေါ်မြောက်ဝင်တာအမှန်ကြီးပြဿနာကြီးတိုက်အဲ့သမီးတော့အတူမပေါင်းရသေးဘူးလားအာဟုတ်တယ်ဟိုပြောရမဆိုရင်ဟိုခင်နာနဲ့ဟိုကိုတန်ရောစင်တော့ဖြစ်နေကြပါနော်သမီးက तू तू ကကူညီလက်ကွာကူညီလက်အခုချိန်မှာသမီးမောင်လေးရလေလေးနဲ့ဆက်တက်ပြတ်တဲ့ချိန်မှာပြန်ပေါ်လာတယ်လေးလာပိုင်းကနေစိုက်ပြန်ပေါ်လာတယ်တလောက်လေးသိမ့်ပြီးအခုရန်တက်တာအဲ့မောင်လားဟုတ်ဘူးလားဟုတ်ဘူးနောက်တစ်ယောက်အငယ်ဆုံးလေးကပတ်စံပြန်ပြီးရတက်နေတဲ့ချိန်မှာသမီးမောင်နဲ့ပြန်အဆက်တော့ရအောင်သူကထိုင်းရောက်နေသူကဘလို့ဘလို့ထိုင်းရောက်သွားမျိုးတို့လေးလေးလောက်ဖြောက်သွားကိုအောင်ဖြောက်သွားတမီးကြတော့အဲ့နေဆက်မှာသူလည်းပြက်တနာတစ်ခုတက်ခဲ့လို့ပြောတယ်အုံအောင်ပေးကြရှေ့ပေါ့နော်အိမ်20ကျော်ရဲတဲ့သူကငမန်းရှုံးသွားတာလက်အမိပြေးတာနေမှာပေါ့ထိုင်းမှာပတ်စံရှာကြီးပြန်ဆက်မလို့ကြားတယ်အဲ့တော့မာကြီးကိုပတ်စံပေးမိလူကိုငါဆက်ပေးမယ်အရေးကြနဲ့လက်ဆက်လို့ရတယ်အခုခေတ်ကအရေးကြခေတ်မာကြီးတော့ဆိုင်ကယ်ဝယ်ပြီးသွားပြီအရေးကြကြေသွားပြီတက်နစ်စာတုံးနဲ့ဝယ်တာတလောက်5000အဲ့ကောင်လေးဆိုင်ပတ်စံမတွင်အဲ့လောက်အဲ့စစ်တက်တဲ့ဟာတွေမနာလို့ဖြစ်ကြတာချွေငွေတွေဘာကြီးညာရည်တဲ့ဆိုတော့အမအကုန်လုံးမနာလို့လားတယောက်တော့မဟုတ်အကုန်လုံးအုပ်လိုက်ချင်အဲ့နဲ့သူ့တမီးကလာတောင်းခိုင်းလိုက်တာယူခိုင်းလိုက်ရတာပေါ့အနင်းထိုင်ယောက်ျားတယောက်ပါတမီးကမယူချင်အဲ့ကြအတူတော့မအေးရဘူးပဲနဲ့ရလို့လားအဲ့သူ့ဟာသူ့နေကိုကိုနေတမီးရင်လာသူ့ရဲတိုင်မှာလို့ငါမှတမီး3ယောက်ရှိကျင်းနဲ့မလာနဲ့လို့နင်းအတွက်တော့ငါကလေးတွေအဆုံးချုံးမခံနိုင်တော့ကြားဆိုတဲ့အမျိုးအားလို့ဘယ်သူမှမယုံရဘူးတမီးအိမ်လာတမီးကတကယ်ရဲဖုံဆက်လိုက်တာသူတို့စစ်တက်တယ်လည်းမသွားဘူးလေအဲ့ဒါကိုညီကအိမ်တော်သားကြားတယ်ပြောတာသူ့နာမည်ခံခိုင်းလိုက်တာလေဟုတ်ပါဘူးသူကတမီးနာမည်ဖြတ်နေတာလေမကောင်းတာလို့စားသူဖြတ်လို့သူ့တခါတည်းသူ့နာမည်ခံခိုင်းလိုက်တာတကယ်တော့သူကရိုးရိုးသားသားကူစစ်သားသူကရိုးရိုးသားသားသူ့မိဘလည်းလူရိုးမှာဖိုးပြီးဖိုးကြီးတမျိုးအရန်ချက်တာတမျိုးပတ်စံအစင်ပြလာတော့သူမိဘကိုလေဖျားဘူးထွက်တိုင်းပတ်စံပေးတာတတောင်းမှရှိရလေကိုကလေးနဲ့လေကလေးစားဖို့လည်းရှိသေးလေတလားတတောင်း2000တင်ပေးလိုက်တာသူကကြိုက်သီးကိုလည်းသွားတယ်တဲ့ဘယ်တဲ့ပြီဖျားတုံကြီးသွားတာယထာကနေသွားပြီးတော့ပတ်စံသွက်ပို့ပေးတာဗုဒ္ဓဘာသာကြတော့ပန်းတယ်လောကမှာအကုန်လုံးတည်သွားတာဘလို့ဘလို့ပန်းတယ်ဘဝရောက်မှာဗုဒ္ဓဘာသာလို့တည်သွားတာတည်သွားတာဆိုတာတမျိုးလူတည်ညာဘာသာတမျက်လှူကျင်တယ်လေပတ်သက်မရှိဘူးလေ50ပဲလှူတာ50နေစတည်ပါလားအော်အဲ့ဒီမကဝိဟာရကျောင်းတိုက်ဆရာတော်ကနည်းထားတယ်ပြလို့လာမူရစားပဋ္ဌာန်းတွေပဲလာရွတ်သွားအဲ့ကာကြီးတီလာရှင်တစ်ပါးစတည်တာတီလာရှင်ကတော့သူရရနာတမျက်လည်းအဲ့ဆိုင်မှာသန်းသွားပို့ရရနာတိုးဘေးနာဆိုင်ကပြင်ဆိုင်ရရနာတိုးဘေးနာမှာအိမ်ဆောက်ပစ္စည်းဆိုင်ရှိအိမ်ဆောက်ပစ္စည်းဆိုင်ရဲ့ဒီဘက်ဘေးမှာဆိုင်ကဆိုင်ရှိအဲ့ဆိုင်မှာတမျက်ပန်းတိတိုင်းတက်ချီတရားဘူးတရားဘူးတရားဘူးမြယာဘူးမြယာဘူးမြယာဘူးသွားချိန်နဲ့သီလရှာမှာရက်တယ်တမီးတမီးအလှူမျိုးသွားထည့်တယ်50လားတရားလားလည်းမသိတော့ဘယ်မှာနေရလဲလို့အိမ်ကိုကြွပါလားလို့တမီးကတမီးကလေးတွေသီလရှင်မမြင်ဘူးသူကပြောတာလေသီလရှင်ဆိုတော့တမီးကသိမှမသိတာအေးငါခေါ်လာခဲ့မယ်ဆိုပြီးတော့သီလရှင်ကိုပင့်လိုက်တာဖုံးဆက်တော့ဘယ်နာမှာဆို4ရက်ကွယ်တယ်4ရက်ကွယ်ကတမီးတို့အမျိုးကြီးတထေးတယ်အများကြီးပဲတမီးနဲ့တောက်မှစကားမပြောဘူး4ရက်ကွယ်ကိုတည်ရဆိုလာဆိုပြီးသွားရင်ဟိုအဖိုက်ပုံတော့ရောက်သွားไอ้พ่อเนาะอ้ายไม่บ่นน่ะใต้บ่วีอือมากาวิหาราจ้องไตไอ้หน้ามาทีละศีลนี่ซาตินเนี่ยบาจ้องแล้วไม่อยู่สิดิไอ้อภยามาไอ้พ่อเนาะยอมละพ่อนี่อ่ะตะมีตะมีอ่ะพ่อนี่สิตั้วมาบ่ล่ะทีละศีลนี่ตั้วละพ่อนี่โหมิพ่อนี่แหละเม้บาเลยยอตะมีบาเบ้ซะเปียวมาดิน่าตอนทีละศีลเว้ยกูอ่ะไม่มีจริงสรเปาะปะไล่ทีละศีลตะเซ็งเปียวตะมีไอ้ปะท้ายอยู่ไปมั้ยเด้บาจ้วยมั้ยเด้บาฉะตะအဲ့တော့တမီးကဘုန်းကြီးဘာကြွမှမသိဘူးလေဟိုကွာဟိုသူတို့ကဓမ္မစကူသွားတာတမီးစီးပွားရှာနေရတာအဲ့ဘာသာကြောင့်မသိဘူးမွတ်စလင်ကြောင့်မသိတာပေါ့မွတ်စလင်ကြောင့်လည်းသိပြီမလုပ်ဘူးလေဟုတ်ပါတော့ဟိုပဲနေရလေဟိုဟိုမှာတမီးကတမီးကဘုရားဘာသာဖြစ်တယ်လို့ကိုကူကဘလို့ခံယူလိုက်တာလဲဘုရားဘာသာဖြစ်တယ်တမီးကအဖေကြီးကိုပြောတာဟိုမှာအဖေအမကအဖေအဖေညီကဲတော့တမီးကမနေတော့တမီးကကလာလည်းမလုပ်တော့ဘုံမှာတော့လုပ်တော့မှာအဲ့လိုဒီမော်ပြောင်းလာဒီကိုပြောင်းလာမော်ယူပြောင်းလာမော်ယူပြောင်းလာအဖေကနောက်ဆုံးကျဘလို့လုပ်တော့အဖေလည်းဘုံမှာလုပ်လိုက်တာအဲ့ဗမာဖုန်းကြီးချပေးလိုက်တာပြီးသွားတော့ဩဗမာချတာမော်ပြီးတင်းတိုင်းမှာဒီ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 မြင့်မြတ်စေတနာမှာချလိုက်တာဩဖုန်းကြီးတွေပထမ်းညွတ်လိုက်တာဩဖေကြတော့ဗမာလိုသေးပါယောက်ျားနဲ့ဥစ္စာနဲ့ဟိုအဲ့ဒါမွတ်စလင်လိုသေးပါအဲ့ဒါကြလိုက်လို့မရဘူးလေဒါကြလိုက်လို့ရ
ဟုတ်တယ်သူဘလို့กว่าလဲအဲဗမာလူသူတွေနဲ့မွတ်စလင်လူတွေဟုတ်တယ်သူမသိဟုတ်လဲအလောင်းကိုချတာကိုသူအလောင်းကဒါတော့သူတို့လိုက်လို့ရဟောကြတော့လိုက်လို့မျိုးအဲ့ဒါပဲဒီဟောမွတ်စလင်လူတွေမွတ်စလင်ကလိုက်လို့မျိုးမိမလိုက်လို့မျိုးဒါတော့အကုန်လိုက်လို့ရတယ်ဩသူတို့အဲ့မှာမွတ်စလင်ကလောက်ခဲ့ရမယ်သူတို့တိတ်ပြီးဘာသာတည်းတရားတိတ်မလို့လေကိုဘကိုစီးပွားရေးပဲလောက်ကြပြောရမလို့သူတို့ကစိတ်မှမှန်တာတိတ်တော်ကြီးပြသူတို့ဒီတိုင်းပဲပြောရမလို့သူတို့ဖျားတွေပဲရှောက်သွားကျွေးကြီးနာပြလဲရောက်တယ်အခုဆိုရင်တမီးနဲ့ဘုံပြောတာလည်းအများကြီးလည်းဖြစ်နေပြီလေဟိုတွေ့ရလည်းအများကြီးဝမ်းသာတယ်တမီးပြောတဲ့ဘဝအကြောင်းတွေထဲမှာအများကြီးလည်းပါတော့ရေးကြည့်တာတချို့သောလူမွေကိစ္စကြဘုံကမပါသေးဘူးအေးမသိသေးဘူးဒါဖြတ်တာတယ်အခုပြောပြီးသားအတိုင်းပဲဘုံကထားတာပါအဲအဓိကတော့လူတယောက်ရဲ့ဘဝညီဖေးကျွင်းကျော်ဂိုင်းဆီယမ်နဲ့အစ္စလမ်ဖြစ်သွားတာဟုတ်တယ်ဘုံကအခြေခံပြီးတော့မေးတာပါဒါပေမဲ့တမီးတို့ဘဝတစ်လျှောက်လုံးတော့ดิจาถ่ายย้ายเลยป่ะเดี๋ยวนี้โอ้ผิดตัวหลุขัดนี่เนาะโอ้เตชาเนี่ยบงว่าตะคูตีสอดเนี่ยหลูตาเดียวอันนี้เนี่ยพ่อมัวลีลาปีดาป่ะเออพ่อมัวบาตายีโหอินเทอร์วิวได้เสียรหลูผิดนี่ดาก็สิมันเนี่ยบาตาเตียด้วยอติเตียเนี่ยกูอ่ะตะมี้มาตีได้ญานลีดิชื่อมั้ยธรรมกูไม่แลไหนนี้ดิหลูเว้ยบงว่าก็เลยเป็นมั้นซินเย็นนี่ล่ะนี่ဒီကြားထဲမှာသူမရဲ့အိမ်တော်ရေးတွေအချစ်ရေးတွေအဲကိုယ့်ရဲ့ဘဝတည်ဆောက်ရေးတွေအများကြီးပြောပြတော့ဓမ္မမိတ်ဆွေအတွက်တော့ထောက်ပံ့ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါမှမဟုတ်လည်းလူတွေကလူတွေအကြောင်းကိုကြားရတာဖြစ်တဲ့အတွက်ဘရကွင်ဆရာတို့အတွက်အထူးမဟုတ်ပေမဲ့ကိုယ်ကိုယ်လည်းလူတွေကလူတွေကလူဖြစ်လာခဲ့ပြီးဓမ္မမိတ်ဆွေတို့အတိတ်တရားတိုးစေခြင်းလားဒီမှတ်တမ်းကိုမှတ်တမ်းတင်နေတာပါအဲသူတစ်ပါးရဲ့စီဝါရေးလူမှုရေးအိမ်တော်ရေးတွေကိုနှောက်ယှက်ခြင်းလို့မဟုတ်ဘူးရဲရင်ပြောနေတဲ့ဝီမာလိုင်ဟုတ်တယ်နော်ဝီမာလိုင်ခေါ်အရှာပြီဟုတ်ပါဟန်နီဖာဟဲ့ဟန်နီဖာဟန်နီဖာမို့တော့အဲဟန်နီဖာမို့တော့တဲ့ဝီမာလိုင်ရဲ့စကားလေးဟာဓမ္မမိတ်ဆွေတဲ့ထောက်ပံ့ဖြစ်ပါစေလို့ပြောကြရင်ခုနကမူရီတာရောလဲဥစဉ်မှာအဂရက်စီအဆောင်ကောင်းကောင်းရှိတာမို့ပဲဒီညလေးနဲ့ပဲမှတ်တမ်းတင်အချိန်နေတင့်လာရင်တော့သူ့တိုင်းနဲ့သူ့ကံဖြစ်လာမှာပါဥစဉ်ကတော့လဲတာနာအတွက်ဆိုတဲ့နေရာမှာဝိပဿနာတရားတွေကိုကိုယ်တိုင်သိကိုယ်တိုင်အားထုတ်ကိုယ်တိုင်ပြောပြခြင်းမဲ့အချိန်နဲ့အချိန်ကားကမပြေးသေးတော့လေရှိနေတဲ့ဘဝလေးတွေကပြီးတော့အတတ်နိုင်ဆုံးကြိုးစားပြီးတာပါအဲဒီတော့တမီးနဲ့နောက်ဆုံးဖုန်းဖုန်းရဲ့ Facebook ပြည်သက်တီးကိုတမီးလေးဗာပြောခြင်းလဲနောက်ဆုံးပြောပြလိုက်ပါတမီးဗာပြောခြင်းလဲတမီးဖုန်းကြီးရမွေးစားလိုက်အင်းဟုတ်ပြီလှအေဂရီလှရနာလှရနာလှရနာဖုန်းကြီးကလည်းတမီးကိုတီးသွားတယ်ပြီးမကဝိရတာကြောင်းတဲ့ဆရာတော်ဆိုရင်တမီးကသူတို့မလာရင်လည်းသွားတာဖုန်းဖုန်းဆိုရင်မလာနဲ့လို့မပြောတော့ဆရာတော်လေးဘွယ်ရောတိလားတိဦးမြင့်သိန်းဆိုလားဦးထွန်းသိန်းအဲ့တော့မသိဘူးမကဝိဟာရကျောင်းတိုက်ဆရာတော်ပဲတိရယ်အဲ့လေလူနာမည်ကြီးပြောနေလို့မကဝိဟာရကျောင်းတိုက်ဆရာတော်မကဝိဟာရမှာသူမှာစိုက်ဖို့ပါတာဘယ်လမ်းနဲ့မှာကန်တရာလမ်းနဲ့မှာဟွာလေးဟိုကာလီမေတော်ကျောင်းလမ်းနဲ့မှာမော်ဘီမော်ဘီလေးရက်ကွက်အမိုက်ပုံလမ်းတက်တက်ဒီဘက်လမ်းဒီဘက်လမ်းညီမလေးကျောင်းပါတာအဲ့ကြောင်ဆရာတော်မွေးစားလိုက်တာတနာလို့လေသူတို့သွားနေတယ်သွားတယ်ပန်းသွားပို့တာဩအမတီလာရှင်ကားပါရှိတယ်ပြီးဒီဆရာတော်ကစပြီးတော့မွေးစားတာဗောနော်အကကနေစပြီးတည်သွားဒီဆရာတော်ကသမီးဟာဆရာလှရင်နာဆရာတော်ဘာလို့ဒါကြတော့သမီးကိုသမီးသွားပြဿနာရှာတယ်ပုံပုံတောင်းတဲ့ဆရာတော်ဘာလို့ပြဿနာရှာဘာလို့ပြဿနာရှာလဲဆိုတော့ तू ကចောင်းမှမတွေ့တာခုမှចောင်းစားတယ်မသူမြတ်မသိသာသမားဟိတာចောင်းလို့ရေးတာလားသူကဦးစင်းဘွားနဲ့ကိုယ်တိုင်ဦးစင်းဘွားနဲ့ကိုယ်တိုင်ចောင်းထိုင်တာဆိုတော့တမီးကဈေးဒီလည်းမတွေ့ចောင်းလည်းမတွေ့ဆိုတော့ဖို့ဖို့ရဲ့ဈေးဒီဘယ်မှာလဲចောင်းဘယ်မှာလဲအိမ်မဲတွေ့တော့ဖို့ဖို့လူလိန်ဆိုပြီးသွားဆွဆွဲအဲ့ဒါဖို့ဖို့ကနေမှဟိုကိုရင်တပားနဲ့ဦးစင်းတပားချွန်းခံကြွနေတော့သူတို့တော့မှတ်မိတယ်ဒါပေမဲ့အဲ့ဖုန်းကြီးကြတယ်အဲ့ဖုန်းကြီးလည်းတည်ရမယ်ဒီပဲမဲ့လေသူတို့အဆောင်နေရလေဖះအကြောင်းတောင်ရှိပြီမဲ့လေဝါအကြောင်းကြီးဆိုတော့တမီးကလေပြောမှမသိတာလေဖုံဖုံဘယ်နားမှာသရေဒီတယ်မှာလဲဘယ်နားမှာကြောင်းဆောက်မှာလဲဆိုတော့ဖုံရဲ့ခေါင်းတွေကုတ်တကယ်တော့သူကတမီးကိုကယ်ဖို့ခေါ်လိုက်တာတမီးကအမှုဖြစ်နေတယ်ဆိုတဲ့အကြောင်းဖုံကြီးတောင်ရှောက်ပြောလိုက်တာတမီးကိုလာရိုက်တယ်အဲ့လိုဆိုတော့ရှောက်ပြောတာငားတယ်ဆရာလူပြီးတော့တမီးကိုကူညီတာကူညီပါအဲ့လိုပြောရင်ဖုံကြီးကခေါ်လိုက်တာဝါးចောင်းဆိုပြီးတော့အဲ့လေဒီစာတင်ចောင်းအရှိရအင်းနံကြီးရ6ရက်ကွယ်သူ့ရဲ့ဆရာတော်အမှသာသနာဟိတចောင်းမသိတယ်
အမအိုက်ဆဲရတော့အခုမှစပြီးကြောင်းစတယ်လားနှစ်နှစ်ပဲရှိသေးတယ်။အမသမီးပြဿနာရှာတော့ခံလိုက်ရ။အဲ့ဒါဖုံးဖုံးကလေဥပဒေနဲ့မရှိတော့ဘူးလူမှမရှိတော့ဖုံးဖုံး